เยาว์อีတိုင်းเยจีမြို့နယ်ချောင်းဖြားကြည်ရွာအုပ်စုအတွင်းကမဲရုံမှာမဲလက်မှတ်တွေမှားရွှဲဆိုတာထုတ်ပေးခဲ့လို့ကြိုတင်မဲပေးတာယာယီရေနားထားရတယ်လို့ရွေးကောက်ပွဲစောင့်ကြည့်သူတွေထံကသိရပါဗါဒအသက်60နှစ်အထက်ကြိုတင်မဲပေးတဲ့၃ရက်မြောက်နေ့မှာမဲစာရွက်မှားရွှဲနေတာကိုစတင်တရေပြူမီခဲ့တာဖြစ်တယ်လို့ NLD ပါတီရဲ့ရေကြည်မြို့နယ်အမှတ်တက်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးမျိုးသက်ဦးကပြောပါရတယ် ကုဇလေကဖုံးဆက်အကြောင်းကြားလာတယ်။မဲဆအရွယ်မှာတိုင်နေသားကြီးအမှတ်တက်နဲ့အမှတ်နှစ်မှာပြပါနေတာ။မြို့နယ်ကော်မရှင်ကိုတော့တင်ပြထားတယ်လို့ပြောပါရတယ်။မဲဆင်းစာရွက်မှာပေးခဲ့တဲ့ချောင်းဖြားကြီးရောအုပ်စုကတိုင်နေသားကြီးအမှတ်တက်မဲဆန္ဒနယ်မှာပါဝင်ပြီးထုတ်ပေးခဲ့တယ်။မဲဆအရွယ်တွေမှာတိုင်နေသားကြီးအမှတ်နှစ်မဲဆန္ဒအတွဲ့စာရွက်တွေဖြစ်နေပြီးကြိုတင်မဲပေးတဲ့လူကြီး192ဦးမြောက်မှာတိရှိခဲ့တယ်လို့ဆိုပါရတယ်။ ရေကြည်မြုံနယ်ရေကောက်ဘွဲကော်မရှင်အဖွဲ့ကွယ်ဥက္ကဋ္ဌဦးဝင်းမြင့်ကတော့မှာတဲ့မဲဆအရွက်တွေကိုသက်ဆိုင်ရာတာဝန်ရှိသူတွေရှေ့မှာမိနေနဲ့ချစ်ပြီးပြန်အစာထုတ်ပေးဖို့ပြင်ဆင်နေတယ်လို့ဒဗဗီကိုပြောပါရတယ်။မဲဆင်းစာရွက်မှာရမှူးဖြစ်ပေါ်ခဲ့တဲ့ရေကြည်မြုံနယ်ချောင်းပြားကြီးရော့အုတ်စုမဲယုံမှာမဲဆန္ဒပေး권ရှိသူ982ဦးရှိပြီးအတက်60နဲ့အထက်ကြိုတင်မဲပေးနိုင်သူ300ကျော်ရှိတယ်လို့သိရပါရခင်ဗျာ